ဝိသခာကျောင်းမကြီးကသုတ္တပံမဲ့အင်းကြောင့်လည်းဘဝမှာပဲသူကတစ်သလုံးနေတော့ပါတယ်ဘာမှမဖြစ်ဘူးအနာတပင်ကျောင်းတကာကြီးလည်းသုတ္တပံမဲ့တစ်သလုံးလူဘဝမှာပဲနေသွားတယ်ဘာမှမဖြစ်ပါဘူးဓမီကဥပဒကတို့သူတို့ကအနာဂံသူတော်ကောင်းတွေလူဘဝမှာတော်တော်ကြာကြာနေပါတယ်ဘာမှမဖြစ်ပါဘူးဖြစ်တာကယဟန္တာပဲနော်ဘုန်းကြီးတို့ဘုရားရှင်ရဲ့ဖာခမဲတော်ဖြစ်တဲ့သုတော်ရဏမင်းကြီးတတရရတော်ကလည်းကြီးရင်ပြီအဲ့ဒီချိန်ခါကျမှသူအရတ္တဖို့တီးတယ်ရှင်မြင်ဘုရားနဲ့အရတ္တဖို့တီးတော့ထိပြအောင်မှာပဲအရတ္တဖို့တီးပြီးထိုနေ့မှာပဲပြိဋိပန်ဆန်ရတယ်အဲ့ဒါကတော့အကြောင်းနှစ်ချက်ရှိပါတယ်တစ်ချက်ကတော့သူ့ရဲ့အသက်တန်းကလည်းကုန်ဆုံးနေပြီနဲ့တူတယ်နော်နောက်တစ်ခုသူကလည်းသာသနာပေါင်းရောက်ပြီးရှင်ရမပြုတ်ဘူးအကေအဲ့လိုသာသနာပေါင်းဝင်ရောက်ပြီးရှင်မပြုတ်ရင်ယဟန္တာပုဂ္ဂိုလ်များကထိုနေ့မှာပဲသူကပြိဋိပန်ဆန်ရပါတယ်အဲ့ဒီသဘောရှိတယ်အဲ့တော့ယဟန္တာဖြစ်အောင်တော့အားမထုတ်နဲ့ပေါ့လေဒီကမာကြီးအဲ့သောတာပန်ဖြစ်အောင်အထုတ်ဒါတော့ဉာဏ်ပြီသက္ကရကအနာဂတ်ဖြစ်ရင်လည်းဉာဏ်ပြီဟုတ်လားယဟန္တာမဖြစ်အောင်တော့နည်းနည်းအထုတ်ပေါ့မကြောက်ပါနဲ့လူဘဝမှာနေလို့ရပါတယ်ဟုတ်ကဲ့အာနာပါနလုပ်တဲ့အချိန်မှာရှင်ပြဟောတဲ့အထက်မှာပီတိကိုတိလျက်ဝင်လေထွက်လေကိုတိဆိုတော့တခါလေးကျပီတိကတပည့်တော်တို့ကဖန် create လုပ်လို့ရတယ်ရှင်ပြဟိုပျော်အောင်စိတ်ကိုထားလိုက်လေအဲ့ဒီပီတိမျိုးလားဒါမှမဟုတ်ကျွန်တော်တပည့်တော်တို့အာနာပါနလုပ်နေတဲ့ဝိတက်နဲ့ဝိဇာရာဖြစ်လာတဲ့အချိန်မှာထွက်လာတဲ့ပီတိကိုအဲ့ပီတီကိုပြောတာလားဒါမှမဟုတ်တပည့်တော်တို့ကတခါတကြဖန်ဆင်းလို့ရအဲ့ပီတီလားအဲ့ကစားကိုတပည့်တော်သိကြမှာလားဆရာဟဲ့ညခွန်ကြီးလုံငန်းဝင်ပိုင်းမှာအဲ့ဒါကြီးရှင်းထားပါတယ်နော်ဆလိုတာကအဲ့ပီတီမျိုးကိုမဆလိုပါဘူးသူဆလိုတာကပီတီပရိဒဝေဒီအတ္တသိတ္တမိတိသိခတိပီတီပရိဒဝေဒီပတ္တသိတ္တမိတိသိခတိအဲ့ဒါကတမထာပိုင်းဝိပဒနာပိုင်းနှစ်ပိုင်းလုံးကိုရည်ညွှန်းပြီးဟောထားတာပါအဲ့တော့ပီတီကိုထင်းထင်းရှားရှားသိပြီးတော့အသက်ရှူတယ်ဘယ်လိုရှုမလဲတဲ့သူကပရမဇန်ကိုဝင်စားတဲ့အာနာပါနကိုရှုတယ်ပရမဇန်ဝင်စားလိုက်လို့ရှင်ရင်ပရမဇန်အခိုက်မှာပီတိရှင်နေတယ်ဇိုင်က၅ပါးထဲမှာပီတိပါတယ်ပရမဇန်ဇိုင်က၅ပါးထဲမှာဝိတဝိစရပီတိဒုက္ခဧကဂရဇိုင်က၅ပါးထဲမှာပီတိပါတယ်အဲ့ဒီအချိန်ကမှဇိုင်ရဲ့အာယုံကိုထင်းထင်းရှားရှားသိနေတဲ့ပုဂ္ဂိုလ်မှာဒီဇိုင်ကကိုလည်းထင်းထင်းရှားရှားသိတယ်အဲ့ဒီအချိန်ကမှပီတိပါဝင်နေတယ်အဲ့တော့ပီတိကိုလည်းထင်ဆက်ဆက်သိတယ်အဲ့လိုသိပြီးအသက်ရှူပါဒါကသမထပိုင်းနောက်တစ်ခုဒုတိယဇံဝင်ဆိုင်ဒုတိယဇံမှာလည်းပီတိကပါတယ်ပါနေတဲ့အတွက်ဒုတိယဇံကဝင်စားနေတဲ့အချိန်ခါမှာဒီပီတိကိုလည်းယောဂီကထင်ဆက်ဆက်သိတယ်သိနေတဲ့အတွက်အဲ့ဒီပီတိကိုထင်ဆက်ဆက်သိပြီးတော့အသက်ရှူပါဆိုတာပရမဇံဝင်စားပြီးအသက်ရှူနေပါဒုတိယဇံဝင်စားပြီးအသက်ရှူနေပါလို့ဒီလိုပြောတာအဲ့ကွန်းကတည်းက create လုပ်လို့ရတဲ့ PD မျိုးကိုမဆုလို့ဘူးဒါကသမထပိုင်းဝိပဿနာပိုင်းကြတော့ဒီ PD ရှင်နေတဲ့ PD ကိုဇံကိုဒီပရမဇံကိုပြန်ဝင်စားတဲ့အာနာပါနပရမဇံဇံမှထတယ်ထပြီးရင်ဒီပရမဇံနဲ့တရားစိတ်စရိတ်38လုံးရှိပါတယ်နော်ဇာနာဝိသိအတိုင်းဖြစ်ပါတယ်ဥမာမနောရဒဝဇံပရိကံဥပဇာနေလုံးဂုတ္တရဘုဇန်ဇောဆိုပြီးတော့အကျင့်များစွာဖြစ်တဲ့အဲ့ဇာနာဝိသိအတွင်းမှာရှိတဲ့ဒီဇာဏံတရားတွေကိုအနိစ္စဒုက္ခအနတ္တရှုရတယ်။ရှုလိုက်တဲ့အခါမှာအရှုကအာယုံဖြစ်တဲ့ဒီဇာဏံတရား38လုံးထဲမှာပိဋိကပါနေတယ်။ပါနေလိုက်တဲ့အခါကျတော့ဒီကမကြီးကိုကြည့်လိုက်ဒီကမကြီးကပြုံးနေတယ်။ဒီကမကြီးလည်းဟောပြုံးပြီ။အဲ့ဒီလိုညအရှုကအာယုံကပိဋိပါတော့ရှုနေတဲ့ဝိပါဒနာမှာလည်းပိဋိကပါသွားတယ်။ဒါပြောတယ်။အဲ့ဒီပိဋိမျိုးဆိုတော့အလားတူပဲဒုတိယဇံကိုဝင်စားတယ်ဒုတိယဇဏံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တိမိဝိပါဒနာရှိတော့ရှုနေတဲ့ဝိပါဒနာညာမှာလည်းပီတိကပါတယ်အဲဒီပီတိမျိုးပြောတာခုနကခင်းကြီးလှုပ်လို့ရတဲ့ပီတိမဟုတ်ဘူးပြောင်းလှုပ်လိုက်လို့ရတယ်ဗျာအဲ့ဒါပါတယ်ဒါကတော့တခါကြီးသဘောပါဟုတ်တယ်မလားပြောင်းလှုပ်လို့လည်းရတယ်ပြောင်းလှုပ်လို့လည်းရတယ်တခါကြီးဆန္ဒပဲအဲ့မှာအရှင်ပြဇန်၅ပါးမှာပရမဇန်မှာအဲ့ဒီဇန်က၅ပါးကတစ်ခုပြီးတစ်ခုပြီးမှဖြစ်မယ်ထင်ဆောင်တော့ဒါမှမဟုတ်ပြိုင်နဲ့ဖြစ်လာမယ်ပြိုင်လို့ဖြစ်ရမှာနော်ပြိုင်လို့ဖြစ်ပေမဲ့လို့ယောဂီပုဂ္ဂိုလ်ကအစာပိုင်းမှာမကြွန့်ကျင်သေးရင်တော့
ဘုန်းကြီးတို့သင်ပေးတာတော့တလုံးစီရှုဖို့သင်ပေးတယ်။ဇံဝင်စားလိုက်ဇံမထရင်ဝိတက်ကိုတေချအောင်ရှု။ဇံဝင်စားလိုက်ဇံကထပြန်ကြည်လင်းတဲ့အာနာပါနပရိဘာကနမိတ်နဲ့ဒီကဘုံမနောကြီးကိုသိသိပြီးတော့ဒီဝိတက်ကိုတေချအောင်ရှုရတယ်။ဝိတက်ကိုစနစ်တကျရှုလို့အောင်မြင်ပြီဆိုတဲ့အခါမှာဒီကဇံပြန်ဝင်စားလိုက်ဇံမထရင်ဝိသရာကိုရှု။ဇံဝင်စားလိုက်ဇံမထရင်ပိဋိရှုအဲဒီလိုသင်ပေးရတယ်။တလ
ဒီလိုကပြင်းလို့အမြင်ဖြစ်နေပါတယ်ဘုန်းကြီးတော့ဒီမရတယ်တို့ကြောင့်ခက်တယ်အဲ့ဒီတစ်ခါလေကြပြိပါကနမိတ်ပါဘုရားကြီးဒီအာနာပါနပြိပါကနမိတ်ကိုရအောင်လာကြိုးစားပါအာနာပါနပြိပါကနမိတ်ကဂျေလင်တောက်ပါလာလို့ဒီဇန်သမားတွေတဲ့ဆိုက်ကြီးဆိုရင်တကယ်ကြီးအောင်မြင်သိလို့ရပါတယ် ရှင်များတတိယတော့နေကျင်တဲ့မိကောင်ကတော့ရှင်များဟိုဒါဟိုစိတ်ပိုင်းမှာအဲဒီစိတ်ပိုင်းရှုတဲ့နေရာမှာဆရာတော်အမေးရှိသွားတဲ့ဟိုခဏလေးနော် စိတ်ပိုင်းကိုဆင်ခြင်တဲ့နေရာမှာဆရာတော်အမေးရှိသွားတဲ့ဝီထိတိယာမှာလမ်းကြောင်းတိုင်ရှုရမယ်ဆိုပြီးတော့ဆိုပါတယ်ဗျာတပည့်တော်မှတ်သားဘူးတာကဒီဝီထိ18ချက်ဖြစ်တဲ့တန်သူတနာဝုဒ္ဓဇောခုနှစ်တန်ဒီစိတ်ဆင်ဟာဖျားမှာပဲဖျားဉာဏ်တော်ကြီးရဲ့တာမြင်တယ်တာမန်ပုရုဇဉ်တွေကဒီစိတ်တွေကိုမြင်နိုင်ဖို့ကမလွယ်ဘူး တိလိုက်ပြီဆိုတော့ဒီဝီထိဟိုစိတ်တခဏမှာတခါတည်းဖြစ်သွားတယ်ဆိုတော့ဒီဝီထိတိယာမှာလမ်းကြောင်းတိုင်ရှုရမှာစာဘယ်လိုရှုရမှာပါလဲဗျာဒီကကြီးအဲ့ဒီအကြောင်းကတော့အကောကတိကျင်ရင်တော့ဘုန်းကြီးတို့ဝိသုဒ္ဓိမဏ္ဍကမ္မထံဘင်းကိုလှမ်းကြည့်တွေ့ပါတယ်နော်ဒါအဲ့ဒီမှာဝိသုဒ္ဓိမဏ္ဍကရာကဒေသာရှင်းထားပါတယ်နော်ရှင်းထားလိုက်တဲ့အခါမှာသူကအကဲရေဒီကကြီးမှာတမာတိရှိခဲ့လ
အနာဘာနာဇာနာတရားကိုသိသိချင်းနံပါတ်၁ဒီအနာဘာနာပရိဘာကနမိတ်ကိုသိသိရတယ်နံပါတ်၂ဒီဘွေမနောအခြေကိုသိသိရတယ်ဒီလိုသိသိလိုက်တဲ့အချိန်ခါမှာဘွေမနောအခြေကအဲ့ဒီအနာဘာနာပရိဘာကနမိတ်ကဘွေမနောအခြေမှာလာထင်တာမြင်လိုက်တာနဲ့အဲ့ဒီဇာနာတရားတွေကသိသိလို့ရပါတယ်ဒါကအဲ့ဒီဇာနာတရားတွေကိုသိသိလို့ရတယ်ဆိုတာကအဲ့ဒီမှာဇာနာဝိသိစွာရှိပါတယ် မနောဒရာဝဇံကတိပိပရိကံခေါ်တဲ့ပြုပြင်နေတဲ့ဇောဥပ္ပဇရာခေါ်တဲ့အနိဗ္ဗာန်ဆံရဲ့အနိဗ္ဗာန်မှာဖြစ်တဲ့ဇောအနုလောမခေါ်တဲ့ရှင်းနန္တရားတွေနဲ့နောက်ဇာနန္တရားကိုလျှော့အောင်ပြုပြင်ပေးနေတဲ့ဇောဂုရုဘုခေါ်တဲ့ပုရုဇေအနှုကိုဖြတ်တဲ့ဇောဒီပရိကံဥပ္ပဇာအနုလောဂုရုဘုဆိုတဲ့ကာမောဆရဇောတွေဥပ္ပဇရာတမရီဇောအစ်စ်ပါအဲ့ဒါတွေကိုပြီးတဲ့အခါမှာဇာနန္တရားတွေက
သိသေးဘူးသိနိုင်အောင်သူတို့ဘာလို့လဲအဲဇာဏန်တရားကိုပဲဝိဒဝိစာရပိတိဒုက္ခဧကဂရကောတဲ့ဒီဆိုင်က၅ပါးကိုပဲထက်ခါတက်ခါအကျင့်မျိုးစွာဖြစ်တာသိအောင်လေ့ကျင့်ရပါတယ်အရှင်ရလာတဲ့အခါမှာအဲဇာဏန်တရား38လုံးလုံးကိုအကျင့်မျိုးစွာဖြစ်တာသိအောင်ရှုရပါတယ်အဲဒီလိုအကျင့်မျိုးစွာဖြစ်တာသိပြီဆိုတော့မှမနောရဝဇံပရိကံဥပ္ပဇာနုလုံဂုဏဘူဆိုတဲ့ဒီဇံစိတ်ကလေးတွေကိုရှုလို့ရပါတယ်နော်သူကခုနကခဏပစ္စုပန်ဆိုင်အောင်ရှုဖို့ဘုရားရှင်ကဟောနေပါတယ်အဲခဏပစ္စုပန်ဆိုတာကခုနကဒီကကြီးပြောတဲ့သက္ကုဒ္ဓရာအဲ့ဇာဏတရားတွေကိုအောင်မြင်တဲ့ပုဂ္ဂိုလ်ကသက္ကုဒ္ဓရာပြောင်းရှုလို့ရတယ်။ရှုလို့ရတဲ့အခါမှာသက္ကုဒ္ဓရာရှုခြင်းတည်းကသက္ကုအကြည်ဓာတ်ကိုမြင်အောင်ရှုရတယ်။ဒါကဝတ္ထု။နံပါတ်1မနောဒ္ဓရာဘွေမနောအကြည်ဓာတ်ကိုမြင်အောင်ရှုရတယ်။အဲ့ဒ္ဓရာနှစ်ခုကိုပိုင်းခြားပိုင်းဉာဏ်တို့မြင်အောင်လေ့ကျင့်ရတယ်။ဉာဏ်တို့ထင်လာပြီဆိုတော့မှခုနကယူပါယုံယုတ်ကလအများစုရဲ့ယူပါယုံကိုလှမ်းအာယုံယူရတယ်။အဲ့ဒီအာယုံလိုက်တဲ့အခါမှာဒီယူပါယုံကဒီသက္ကုဒ္ဓရာနဲ့မနောဒ္ဓရာမှာဉာဏ်တို့လာရိုက်ခတ်တယ်။အဲ့ဒီအခါကျတော့မှဒီဝိသိစိတ်အစဉ်လေးတွေဖြစ်လာတာအဲ့ဒီလိုဖြစ်လာတဲ့အခါမှာအသိစိတ်ကိုဥဒေပြီးရှုလဲရတယ်ဝေဒနာကိုဥဒေရှုလဲရတယ်ဖတ်တာကိုဥဒေရှုလဲရတယ်အဲ့ဒီလိုရှုတဲ့အပိုင်းမှာဤကပိစ္ဆဒရဝဇ္ဇဤကသကဝိညာဉ်ဤကတံပရိစ္ဆဤကတဏိရဏဤကဝုဒ္ဓောဤကဇောပရမဇောဒုတိယဇောတတိယဇောသတိဖြင့်အကုန်လုံးစိတ်တခဏတည်းတတိချာချာမြင်ဟောလေ့ကျင့်လိုက်ရင်ရှုလို့ရပါတယ်မမြင်ဘူးကမာတိပြန်ထူထောင်ရတယ်
Anabana jese domo gadan jese truda zango bianturo. Leon li agomi bianchu yavare. Dodo, a sabain bongo poido di witigo matemau. Lenagara a zana witi. Papilo zana witi the Zanzoga a jimiazo chit. Jimiazo chit is Zanzoso do a shulu to the little lady. Di witi de jara, sit at the coops. Zoso and quantity metrido do a pruso bidoro. Arigamiga bogo, a sa bogo, take the line time. Aye, yoga matango, jinema, do a la sulu yar. Aye, yoga madan sako, jizura bale madibu. Puemano, jizura bale madibu. Hari autosura bale madibu, mami, mashuta, aribogo sulu, piava, papilula. Kuruba gani, nga gobi, sound, panes of it, sisters or easy bureau. Nga pani, a jangiga, a group of madwa sound, with the comedigon, comedigon, or cow pana and pano yar. Aribunga, time. တို့ဖြစ်တဲ့နေရာကနေစောင့်ကြည့်လို့မြင်ပါတယ်ဖြစ်တဲ့နေရာကမှကိုယ်ကမသိသေးဘူးအဲ့ဒါကတော့မမြင်ဘူးတော်တော်မသိခဲ့ရင်တော့နိဗ္ဗာန်မရဘူးဆိုတော့ဘုရားကအတိအကျဟောနေပါတယ်နော်ခုနကရှုမရနိုင်ဘူးလို့ပြောတဲ့ပုဂ္ဂိုလ်ကမရတဲ့ပုဂ္ဂိုလ်တွေကပြောတာဒါပုံမှန်လည်းပြောရင်ရတဲ့ပုဂ္ဂိုလ်တွေကအသိချင်းနဲ့ချီပြီးကြွတောင်းဝင်သွားတဲ့ပုဂ္ဂိုလ်တွေဖြစ်ကြပါတယ်နော်ယု
ဒီတော့တပည့်တော်တို့ဒီမှာလာကူတဲ့ထိုင်မှပြောပါဘာတပည့်တော်တို့တပည့်တော်တို့သင်္นานကိုလာကူတဲ့ကလေးတွေတည်းကတယောက်ရှိပါတယ်သူကတော့ဘုန်းကြီးဝိဖို့တီစီစဉ်ထားတဲ့တယောက်ရှိပါတယ်ဆိုတော့ရှင်ပြားတို့เจ้าမှာပရိယတ်တီပြိပတ်တီနှစ်ခုစလုံးများသင်ပေးပါလားအဲ့ဒါတပည့်တော်မေးခြင်းပါတယ်သူကပြိပတ်တီပရိယတ်တီလည်းသူသင်ခြင်းနဲ့ပြောနေတာလားဟုတ်ပြီမြန်တော်အပြင်တော့ဘုန်းကြီးတို့ဌာနမှာယဟန်ကြီးအတွက်ကတော့တရားကိုအရင်အထုတ်ခိုင်းပါလေတရားအထုတ်လို့ဝိပဿနာပိုင်းအထိအောင်မြင်မြင်အထုတ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့နည်းနည်းပါးပါးသင်ပေးတာရှိတယ်အစီတုံးကတော့သင်ပေးတဲ့ဘုန်းကြီးတစ်ပါးရှိတယ်အခုတော့နောက်ဘုန်းကြီးတွေကလည်းတို့တရားအထုတ်ခြင်းကြတော့ဓမ္မစရိယာတွေများစွာရှိပါတယ်ဒါပေမဲ့တို့ကလည်းတို့တရားပဲတို့အထုတ်ခြင်းတော့နည်းနည်းလေးအခက်အခဲလေးတော့ရှိတယ်ဒါပေမဲ့ဘုန်းကြီးတစ်ပည့်တွေမွန်မြင်မှာကြောင်းတကြောင်းထားထားတယ်အဲ့မှာတော့ပရိယတ်တိတသက်လွတ်လို့ရပါတယ်ပြေလို့ရှင်ရှင်ပြားဟို address နဲ့ဟိုဟာလေးလုတ်ပြပါအောင်ခင်ဗျာရပါတယ်ရပါတယ်အဲခြာတဲ့ကိုပေးကြည့်လို့ပါခင်ဗျာအခုမကြခင်ကပဲဒီကအမေရိကန်တယောက်သွားပါသေးတယ်သူကဗီဇာ3လရသွားတယ်ဗီဇာ3လရခဲ့ရင်ဟိုမှာ extension လုပ်လို့ရတယ်သူကတော့အဲ့လိုဘုန်းကြီးဝတ်မဲ့ပုဂ္ဂိုလ်ပဲအဖြူတွေတော့မဘုန်းကြီးဝတ်ကြတယ်ဆိုရင်တော့အမဲတွေလည်းဝတ်ဖို့တော့မကောင်းဘူးဟမ်ရဲ့မြတ်စွာဘုရားရဲ့တင် जा ပေးတဲ့သတိပဋ္ဌာနာတုတ်တန်ဤတိုင်းကိုကြင်ကြံအထုံနေတာနှစ်ပေါင်းဘယ်လောက်ရှိပါပြီလဲဘုရားဟောဘုန်းကြီးမမင်းနဲ့လေဒါဘုန်းကြီးကိုအဲ့ဒီဟာတွေမမင်းနဲ့ဘုန်းကြီးတို့ဘက်ကတော့ဘုရားတရားသင်ပေးဖို့တောင်းအောင်ပါဟင်ပြာကွနသမာသင်္ကပ္ပမာလေနံပါတ်၄ဝိပဿနာဘာပဲလို့ဝိတက်နေခမဝိတက်လို့ခေါ်ပါလေဖေ။အဲကျော်သွားတယ်ဝိပဿနာကဒရင်ကအပြင်ကိလေသာတွေကိုပဲတယ်လေ။ဒုမဥမ္မာဒရင်ကအပြင်အိဋ္ဌသင်ညာအိဋ္ဌလို့ရှိရင်အိဋ္ဌသင်ညာကိုပဲတယ်။ဒုက္ခလို့ရှိရင်ဒုက္ခအဲဒုက္ခဒုက္ခလို့ရှိရင်ဒုက္ခသင်ညာကိုပဲတယ်။အနတ္တလို့ရှိရင်အတ္တသင်ညာကိုပဲတယ်ဆက်ပြီးအဲဒီလိုဒရင်ကအပြင်ပဲတာပါ။ဝိပဿနာဉာဏ်နဲ့ရှင်နေတဲ့ဝိတ္တ။ဟင်။ဒင်္ဂအပြင်ကိလေသာတွေကိုပယ်နိုင်လို့သူလည်းနိက္ခမပဲ။ကိလေသာမှဒင်္ဂအပြင်လွတ်မြောက်လို့။ရှင်ပြခန္ဓာ၅ပါးနဲ့အဲ့လိုဥပါဒဏ်နဲ့ခန္ဓာ၅ပါးအတူပါလား။အဲ့ဒီဥစ္စာကတော့ဘုန်းကြီးဟိုမှာဖြေပိတ်မှချင်းခဲ့တယ်ဒီကကြီးမသိလိုက်ဘူးတင်တယ်။ခန္ဓာကတော့များသောဖြင့်လောကုတ္တရာတရားများပါတယ်။ဥပါဒဏ်နဲ့ခန္ဓာကတော့လောကုတ္တရာတရားမပါဘူး။နမူနာလေးတခုနားလည်လို့အောင်ပြောရင်တော့ဘုန်းကြီးတို့မြတ်စွာဘုရားဆိုကြပြီနော်မြတ်စွာဘုရားကအတိတ်ကိုပြန်ရှုလိုက်တဲ့အခါပုပ္ပိနိဝါသနုဒတိအဘိညာဉ်ဉာဏ်တော်မြတ်ပြန်လှမ်းမြော်ပြီးရှုလိုက်တော့အတိတ်ကဒေဝင်္ဂရာဘုရားရှင်ကိုလည်းမြင်တယ်သူမေတ္တာရှင်အတိတ်ကိုလည်းမြင်တယ်ဒေဝင်္ဂရာဘုရားရှင်က
လန့်ကြည့်လိုက်တော့သူကလဂုတ္တရာတရားကြီးရှိတဲ့အတွက်ဒီဘက်ကတော့ဘုရားရှင်ရဲ့ခန္ဓာကိုယ်တော့ခန္ဓာလို့ခေါ်လိုက်တယ်ဒီဘက်ကသူမေတ္တာရှင်ရဲ့တဲ့ကိုလန့်ကြည့်လိုက်တော့လဂုတ္တရာတရားကအိတ်ဖြင့်ကမရသေးဘူးမရသေးတော့သူကဥပါဒနာခန္ဓာအစင်မှရှိပါတယ်တိုးတော့ဒါကနားလည်လည်အောင်ပြောတဲ့စကားပါဝိပဿနာဉာဏ်ရဲ့အရှုခံအယုံကတော့ဒီဥပါဒနာခန္ဓာတွေပဲဆိုတော့ကဥပါဒနာခန္ဓာ
Tajau, logo radiago chambido, logi sexy, Yevoya Afin Jorava. Yevoya Zuraga. A very modern moon at Gaidi Lenin above Nalalim, Korea Sigi Shigar. Korea Sigi Dema, Buddhos and Shulu Yara Sega, Bizarra was a Manora was a Dinakuva seal. Janida Korea Sigiga, Buddhos in the Beluma Machine, Babula Yana Boguri at Banda Mazapeta. Kuala Yanam Hogay, that is a Beluma Shulum Yavo. We met in the Gilan, you was a weaver, I was a weaver, the weaver diga, you babo, I babo, Madame Chit. Come up on my chit, Sigi, Mohojao. And I don't mean you got made as you come on that. The weaver would be that quabby lunch you, Bavagari, and the Negro, Shubu Mulo. Paid as you did, but my bosom chongo, Shuwa. Dodo, Yana is a mere leader, a degree as we got Jansu Shulu, Yakatan. ရှင်ပြအဲ့ရှင်ပြကြောင်းမှာတကယ်လို့တရားသင်တဲ့တက်မယ်ဆိုလို့ရှင်သူကဘလောက်တရားထိုင်တာဘလောက်ဘယ်လားတတ်မှတ်ထားပါလိမ့်ဘုန်းကြီးပြောထားတာပဲအရှိကိုရောက်ပြီးအနောက်ကိုမျောနေရင်တော့ကြားတော့မှာပေါ့ဘုန်းကြီးတို့တတ်မှတ်ချက်မထားပါဘူးတတလုံးနေလဲခွင့်ပြုတယ်ကောင်းကောင်းမွန်မွန်နေမယ်ကောင်းကောင်းမွန်မွန်တရားအထောက်တဲ့ဒါခွင့်ပြုထားပါတယ်ကျေးဇူးပါဗျာ Expression lalu jawab. Okay, ni aku jawab, na.